ခါတော့အဖိုးကသွားပြီးတော့မှသူများကိုရင်းနှီးချင်းမင်္ဂလာပေးရပြမလဲဆိုတဝဲမှာအဲ့ဒီတဝဲမှာဆရာမကြီးကအဲ့မှာရှစ်ဆရာမကြီးကလက်တင်မယူဘူးမယူသေးဘူးပေါ့နော်အဲ့ခါကျအဖိုးရောက်တာနဲ့သူကပါပြောဟာရောက်တာတော်ပဲတဲ့ကျမတို့မနေ့ဖန်ကြရင်းနဲ့အသင်းတော်နှစ်ပတ်လည်အစီအစဉ်မှာရင်းနှီးချင်းမင်္ဂလာယူမဲ့လူ39ယောက်ရှိတယ်တဲ့ဟောအေးဆို39ယောက်အဲ့ဒါနှစ်ချင်းပေးပါဆိုသွားပြီးတော့နှစ်ချင်းပေးတာသူများရွာမှာရောက်တော့လဲခိုင်းတာလို့ရပေါ့ဟာလေအဲ့တဝဲချောင်းတော့အဲ့တဝဲချောင်းကလည်းအေးတာအရင်ပဲခါလေဒီရတဲ့ဒီလောက်ရှေ့အောင်သွားတာပေါ့နော်ဒီနှစ်လို့ရအောင်ဆိုဒီလောက်မှနှစ်လို့မှမရဘူးအဲ့မှာသွားတော့အစောကြီးမနေ့6နာရီသွားရတယ်သူကဆင်းလာတယ်တယောက်ပြီးတယောက်ဆင်းလာရင်တချင်းတစ်ပုတ်ဆိုဘူးမှဆင်းလာပြီးတော့ဟိုရောက်ရင်နှစ်ချင်းပေးပြီးတော့ပြန်တက်လာ3ယောက်လည်းကြာရောငါလည်းတုံးနေပြီပြန်လာကြပါဆိုတော့သူကထုံးစံတိုင်းဒီလိုထုံးစံပေါ့နော်တချင်းတစ်ပိုင်းဆိုလိုက်ဆင်းလာတယ်အဲ့ဒီချင်းကသူတို့အတွက်အကြီးကျယ်ဆုံးသောမင်္ဂလာချင်းဖြစ်တော့သူကစတန်လေငါတို့စိတ်ထဲမှာတိတ်ကမကောင်းတော့နောက်တော့30ကျော်ဆိုတော့ဥ6နိုင်ဆိုမနေ့9နိုင်ခွဲမှပြီးလဲပြောတုံနေပြီဟုတ်လားဒါပေမဲ့သူတို့ကပျော်နေကြငါတို့သူတို့ကတော့အပြူလူပြူတွေပေါ့ကွာဒီနေ့ချင်းမင်္ဂလာဆိုတော့သူတို့နဲ့သက်ဆိုင်တဲ့သူတွေနဲ့လာတော့မလေးသူတို့တပည့်တွေပါပေးချုံကြသူတို့ကတော့ตาရနေကြငါကတော့အဲ့ဒီလည်းဖြစ်တယ်ဘယ်သူမှလည်းတပည့်လာမတူတက်လာချမ်းနဲ့ကောင်းကြီးပေးရမှာကောင်းကြီးပေးရမှာဆိုမပေးလည်းမဖြစ်ပေးရတယ်ပေးလို့လည်းပြီးရောချမ်းနေပြီသူတို့ကလာပြီးတော့ဗာပြောလဲဆိုဒိုးတာလည်းထွက်နေတဲ့အချိန်မှာပြောဗာပြောဟဲ့အဖို့ဒီနေ့တော့တကယ်မင်္ဂလာပဲတော့ကျွန်တော်တို့ကကဲတင်ရှင်းရသည်ကျွန်တော်တို့နာမည်ကကောင်းကင်စည်ရင်ဝင်ပြီးကျွန်တော်တို့ကခရိယန်ဖြစ်ပြီးဟောကြီးတယ်လားဒီလိုသိနေမယ်ဆိုနောက်ပါလေဟောဖြစ်လို့လေအေးမင်းတို့စိတ်ရှောက်မအောင်နဲ့အခုမင်းတို့ခရိယန်ဖြစ်ပြီးဆိုတာစာရမဏကြားမင်းတို့ချိတ်လိုက်မယ်အမှန်တော့စိတ်ဆိုးလို့ပြောတာလေဟုတ်တယ်မဟုတ်လားတော့အဲ့ဒါကြောင့်ငါတို့ကတော့ရခင်ရွေးချယ်တဲ့သူတွေထဲမှာကောင်းတဲ့သူတွေတော်တဲ့သူတွေဖြစ်တယ်နော်အမှန်တမ်းကောင်းတဲ့အသင်းတော်မှာရောက်တယ်အဲ့ဒါကြောင့်မလို့တတိလည်းထားဖို့ဖြစ်တယ်အဲ့တော့ဒီနေ့တတိထားမယ့်အရာကိုပေါ်ပြခြင်းတာဖြစ်တယ်နော်ကျွန်တော်ဒီနေ့တချင်းအကြောင်းပြောရတာနည်းနည်းများသွားနော်ဒါပေမဲ့သူဆိုတဲ့တချင်းခုနပြောမကြဘူးဘာလဲကောင်းစရာနောက်ဆုံးပါလေဘုရားခင်ရဲ့အချစ်ကခါတဲ့ဘုရားထက်နဲ့လေသမုဒ္ဒရာထက်နဲ့နောက်ပြီးတော့လူမြင်ထက်နဲ့ကျဲတယ်နောက်ပြီးတော့ကောင်းကင်ထက်နဲ့မြင့်နေနည်းလုံးမဟုတ်ဘူးနော်ဟုတ်တယ်မဟုတ်လားတကယ်လို့ဟုတ်လားဟုတ်တယ်နော်ခံစားရလားအဆုံးမှပြောလဲတခင်ကကျွန်တော်ဘဝမှာအေးဟုတ်တယ်တခင်ရဲ့ဘဝမှာအရေးပါဆုံးသိချလားသိချလားဒီဆိုတာလေးဒီနားမှာနေလားသိချလားဘုရားကနေဘဝမှာသိချအရေးပါဆုံးအဲ့ဒါတို့ကဆိုတယ်ကွာတော့ဒါမဲ့တို့ကဝန်ခံတယ်ဒါမဲ့တကယ်တို့နှလုံးသားထဲမှာတကယ်ပဲဘုရားသခင်ကငါတို့ဘဝမှာအရေးပါဆုံးဆိုတာကိုပြီးဆောက်ထားရမယ်ငါတို့ကတော့ဘုရားသခင်ကအရေးပါဆုံးဆိုပေမဲ့နောက်တော့သူ့ထက်ပိုပြီးတော့မှအရေးပါတဲ့ crush တွေပါရှိဟုတ်လားနော်အဲ့ဒါဖြစ်လာလို့မရဘူးဘယ်သူကအရေးပါဆုံးလဲဘုရားသခင်ကအရေးပါဆုံးတချို့တော့အိမ်ထောင်ပြုရမယ်ဆိုတဲ့အခါမှာသူတို့ရဲ့ချစ်သူတွေကမယုံကြည်သူဖြစ်တယ်မညီတဲ့တဘောဖြစ်တယ်နော်ဓမ္မဆရာတွေစီလာတယ်အဲ့ခါမှာဘယ်သူကအရေးပါဆုံးလဲသူကအရေးပါဆုံးဖြစ်တယ်နော်အရေးပါဆုံးဖြစ်တယ်အဲ့ဒါလို့မဟုတ်ဘူးပေါ့နော်ကျွန်တော်တို့ဆိုပြီးဒီနေ့ကဗိမာန်တော်မှာဆိုရယ်ဘုရားခင်မျက်မှောက်တော်မှာဘုရားခင်ကိုပြောပြတယ်ဘုရားခင်ကကျွန်တော်ဘဝမှာအရေးပါဆုံးတဲ့ဟုတ်လားဟုတ်တယ်အဲ့တော့အဲ့တိုင်းအသက်ရှင်ဖို့လိုတာပေါ့အဲ့တော့ဘုရားခင်ကိုနံပါတ်ဘယ်လောက်မှထားရမှာလဲ1မှာထားရမှာဘုရားခင်ကနံပါတ်1ပဲဘုရားခင်စကားကိုနားထောင်ရမယ်ဘုရားခင်ရဲ့နှုတ်ပတ်တော်တိုင်းအသက်ရှင်ရမယ်ဒါမှတကယ်ပဲဘုရားခင်ကတို့အတွက်အရေးပါဆုံးပေါ့အဖိုးတို့လည်းပဲဓမ္မဆရာဖြစ်တယ်သင်ဦးဆရာဖြစ်တယ်အဖိုးအသင်သား999ယောက်ရှိတယ်ပြောမယ်ဆိုတော့အသင်တော်ကြီးပေါ့ကွာအဲ့မှာအဖိုးကတော့ဘိုးပဲပေါ့သင်ဦးဆရာဆိုတော့သူများလက်ထိုင်လဲလက်ထပ်ပေးရတယ်လေသူများကိုလည်းပန်တာချပေးရတယ်အမျိုးစုံပေါ့အသင်တော်မှာဆရာကြီးပေါ့ဒါမဲ့တစ်ခါတလေကြရင်အဲ့ဒီဆရာကြီးကဘုရားကြီးကိုနံပါတ်1မှာမထားဘဲနဲ့ဘယ်မှာထားတယ်နံပါတ်2မှာထားတဲ့အခါရှိဝန်ခံတာဒါကြောင့်ကိုယ်လိုမဖြစ်ရအောင်နော်ငါတို့လည်းပဲမှားတတ်ပါလေသို့တော့
အမြဲတမ်းပြင်ထားဖို့လိုတာခါတော့ကဟိုတောင်မြို့မှာသွားတောင်မြို့မှာသွားတဲ့ခါကျတော့တရားဟောရတရားဟောတယ်တောင်မြို့အကြီးကြီးပေါ့ကွာသင်တော်ကလူတွေအများကြီးပေါ့ဆရာကြီးကလည်းကိုယ်တကယ်ချင်းပါပဲသူကလည်းဟာမင်းလာတော့ပဲဒီဘတ်ဒေသနာဟောပါငါအရာပါရတရားဟောတယ်အရှိမဒီလိုမျိုးပဲထိုင်တဲ့အမျိုးသမီးတယောက်ရုပ်ချောချောပဲနော်ဆွေဆွဲပြောတယ်အကြီးကြီးပဲနော်အဲ့တော့တရားဟောနေတဲ့ဘာလို့တဆွေလဲဆိုသူဆွေဆွဲကြိုးသွားကြည့်ပြီဟိုတော်ချမ်းသာတဲ့အမျိုးသမီးပဲတကယ်အရှိဆုံးမှထိုင်ပြီးတော့ကြက်နားထောင်တာနားထောင်တော့ဘုရားရှိခိုးလက်ပြီးတော့ပြန်သွားတေးဦးဆရာကပြောဆိုဒီနေ့မိမအိမ်မှာမရှိဘူးလေခမင်းမချက်ထားဟာပိုက်စားနေပြီလေမင်းကဘယ်လိုလုပ်မှာတော့ဆိုတော့မင်းနဲ့ငါခောက်ဆွဲကြော်သွားဝယ်စားမယ်တနင်္ဂနွေနေ့ကြီးမှာနော်ကရင်တင်းတော်ဆိုဈေးမဝယ်ဘူးအဲ့ဒီဒါပေမဲ့ तू ကခောက်ဆွဲကြော်သွားဝယ်စားမယ်ဆိုတော့ဟုတ်လားဟုတ်တယ်တဲ့ငါတို့တောင်မှုမြို့မှာဈေးနဲ့အကြီးဆုံးအကောင်းဆုံးနာမည်အကြီးဆုံးတက်တန်းနှစ်ပေါင်း40ရှိတဲ့ခောက်ဆွဲကြော်ဆိုင်ရှိတယ်ဟာအရန်စင်လာပါနော်အဲ့လောက်တောင်မှနာမည်ကြီးတာဟုတ်တယ်သူနာမည်လည်းရှင်ပေါ်လူတယ်နော်ခောက်ဆွဲဆိုင်နာမည်ကအဲ့ဒါနဲ့တွားကြတွားတယ်အဲ့မှာကျတော့ဟာအဲ့ဒီခောက်ဆွဲကိုမှားပြီးတော့တွေ့ကြတာပေါ့နော်မြောက်စားတော့ကောင်းလိုက်တာအဲ့ချိန်မှာထိုင်ရှင်မိမရောက်လာမောကြည့်လိုက်တော့ခုနဆွဲကြိုးကြီးကိုသွားတွေ့ရောမှတ်မိသွားပြီငါရှိမှလာထိုင်တဲ့မိမပဲသူကလည်းပဲခောက်ဆွဲကြော်ရောင်းတာအဲ့ဒီဥပုံနေမှာသူလည်းရောင်းတယ်ဝယ်စားတာတင်းချာဝယ်စားသူကရောင်းတယ်အဲ့တော့နည်းနည်းတော့မလွယ်ပါဘူးလားလွယ်ပါတာပေါ့အဲ့ဒီအပြင်မှာသူကအေးစစ်စစ်မနေဘူးဘီယာဖာကြီးကိုထိုင်ပြီးတော့မှအရှိကိုသွားဘာလို့တာလို့ဘီယာတွေသွားဘီယာဖာသွားခင်ထားပြီးတော့မှဘာလို့တာလို့ဆိုဟိုတဲ့မနေ့ကဖျားရှိခိုးပြီးညနေပိုင်းကအားလေလေတဲ့အဲ့ဒါရောက်ဘီယာရောင်းဖို့လေအရှိမခင်တယ်အော်ခောက်ဆွဲတဲ့ဘီယာဆိုတော့လေအဆင်ပြေတာမို့နော်အဲ့သူရတယ်ဟဲ့နေရလေမရောင်းမရဘူးလားဆိုဘယ်ရမလဲမရောင်းရင်ဖောက်တယ်ပြက်သွားမှာပေါ့ခုပဲဆိုင်နေတွေ့တာပြိုင်မဲ့တွေကြီးပဲအဲ့တော့ဒီနေ့ငါတို့မရောင်းဆိုသူများဟာဝယ်သွားတို့ဖောက်တယ်ပြက်မှာပေါ့ဟောအေးဟုတ်တာပဲဟိုကဆက်မပြောသူခောက်ဆွဲပဲစားနေတဲ့အခါမှာပဲခဏနေကြွမကျင်တာဘူးလာပြီးတော့ပြောတယ်အဖိုးကျမဒီလိုလောက်တာအပြည့်ရှိလားဟောပြတ်တယ်ပဲငါတို့ကဥပုံနေကိုတန့်ရှင်းစေရမယ်လို့ပဲခုနဟောထားတာလေအဲ့တော့သူကညနေပိုင်းမှာဘီယာရောင်းတာအပြည့်ရှိလားဆိုတာဘယ်လိုပြောရမလဲတကယ်တော့တင်းဦးဆရာမဟုတ်ဘူးလားကျန်းစာတိုက်ထုတ်ရှိတယ်မလုပ်ရဘူးအဲ့လိုပြောရမှာမဟုတ်လားဒါစက်ထဲမှာသူခောက်ဆွဲရအပြည့်ဖြစ်တယ်အဲ့နဲ့ဘာလို့စားရပါလေပြောပြီးမှနောင်တရတယ်ဘာဖြစ်လို့လဲဘုရားခင်ကငါ့ကိုအမှုတော်ဆောင်ဖြစ်ခံတာငါသားသမီးတွေကိုမှန်တဲ့တရားကိုဟောရမှာအခုကခောက်ဆွဲစားတော့မဟောနိုင်ဘူးကျမ်းစာထဲမှာနော်သခင်ယေရှုကိုဘယ်သူကရောင်းစားလဲယူဒရှကာယောဘယ်လောက်နဲ့ရောင်းစားလဲဈေးကြီးသေးတယ်ဘာဖြစ်လဲမြေကွက်တောင်ဝယ်လို့ရတယ်ဒီကရောင်းစားတာဘာနဲ့လဲခောက်ဆွဲစိတ်မကောင်းဘူးမာရီဆိုတာကိုသိရတယ်ဒါပေမဲ့ဒီကမျိုးသမီးကလည်းတိတ်တော်တယ်သူမကျင့်တတ်ဘူးရပါလေသူဆရာကဆရာကျမဒီလိုလုပ်တာအပြည့်ရှိလားသွားမိပြန်ရောအဲ့ဆရာကျွန်တော်ကပြောပြီးပြီလေရပါတယ်အဲ့ဒီဆရာလည်းခောက်ဆွဲတယ်ပါဇက်ထဲမှာပြည့်အဲ့တော့ဘာပြောလဲဆိုတော့ဟဲ့နေကလည်းဆရာဆိုပြောပြီးပြီလေဩအမှန်တော့သူ့အပြစ်ကိုပဲပေါ်တက်တာလေငါပေါ်တက်အမှန်တော့ငါအပြစ်က90သားဆိုအခုတပိတ်တာဖြစ်တယ်အမှန်အောင်ဩစရာကောင်းတယ်ငါတို့เนี่ยစလုံးကနောက်ဆုံးတော့ဖျားကြီးကငါတို့ကလည်းခောက်ဆွဲနေရောင်းစားစိတ်မကောင်းဘူးဒီစားပြန်လာတော့ဒုက္ခပဲနော်ငါတော့ဖျားကြီးကိုတောင်းပါမှာပဲမတောင်းပါမိဘူးအိပ်ပျော်သွားညရောက်တဲ့အခါမှာ2 နာရီပဲထိုးနေတယ်ဝန်းသွားလိုက်တာမပြောနဲ့တော့ခောက်ဆွဲစားတခါမှဝန်းမသွားအဲ့ဒီနေ့4 ခါဝန်းသွားတယ်မြို့လေးကြတယ်ငါအရန်တော်တာရဘာဖြစ်ဟောဖျားကြီးကိုနံပါတ်1ထားရမလားဖျားကြီးကအရေးပါဆုံးအခုဘယ်သူကအရေးပါနေလဲခောက်ဆွဲအရေးပါစိတ်ထဲမှာမကောင်းအဲ့ဒီနေ့မစားရရင်မသိဘူးနော်ဒါပေမဲ့ငါလုပ်တာ
ဒါပေမဲ့စိတ်ထဲမှာမကျင်တော့ဖျားတယ်ငါတော့ဝန်လေးခံသွားကိုတင်းဆရာဘာမှမဖြစ်ဘူးဘာလို့မဖြစ်လဲသူကတော့ဘာပြောလဲဆရာဆိုပြောပြီးပြီလေသူအပြစ်မကြောက်လားအဲ့ဒါတော့ဘုရားခင်မတရားဘူးနဲ့တူဒါပေမဲ့ဘုရားခင်တရားမြတ်တာပါနောက်၄ရက်ကြာတော့အဲ့ဒီဆရာဆိုင်တဲ့ accident ဖြစ်တာခြေထောက်ကျိုးသွားအရင်ကြောက်ဆရာကောင်းတယ်နော်ဒီဘုရားခင်ကငါတို့ကြောက်ရမယ်ဘုရားဖြစ်တယ်ငါတို့ယူတရားမယ်ဘုရားဖြစ်တယ်နော်လုံးဝဒီဘုရားကိုကြောက်ဒီဘုရားကိုယူသေးပါနော်ဒီဘုရားကကြောက်ရွံ့ဒီဘုရားကိုကြောက်ရွံ့ခြင်းဟာပညာဖြစ်တယ်အချုပ်အခြာဖြစ်တယ်ဘလောက်ကောင်းတယ်ဒါမှမဟုတ်ဒီနေ့ငါတို့ကဒီကောင်းမြတ်တဲ့ဘုရားကိုကိုးဝယ်ရတယ်ဒီသားသချင်းဆိုတယ်ကိုဆိုတဲ့သချင်းကိုတာဝန်ယူရတာငါတို့အားလုံးလည်းလိုက်ဆိုတယ်နော်တချို့လည်းပဲကိုစိတ်ပါလို့ဆိုတယ်တချို့လည်းသူ့ကိုအာနာပါနာဆိုတာဖြစ်တယ်ဒါပေမဲ့အားလုံးငါတို့ဝန်ခံတဲ့အရာပါလေသခင်ဒီငါဘဝရဲ့အရေးအပါဆုံးအမလီနားထောင်လို့ကောင်းလိုက်တာဖျားကြည့်ကြရင်မကျင်တော့ဘူးလားအယမ်းကျင်တယ်အိုးငါဟာတော့ဒီသားသမီးတွေဟတ်တမတ်လူငယ်တွေငါဟာအရေးပါဆုံးတော့ပြောတာမလိမ့်စေနဲ့တကယ်စိတ်ထဲမှာအတိုင်းထားရမယ်အဲ့ဒီချီးမွမ်းခြင်းကိုဖျားခင်နှစ်သက်တာဒီနေ့ကျွန်တော်ပြောပြမယ်ကျွန်တော်သားတယောက်ရှိတယ်ကျွန်တော်သင်္ချာလို့တော့သားတယ်ဆိုတယ်နည်းနည်းမို့အများကြီးဆိုတာခုတည်းဒီအိမ်ထောင်ကြနော်သူကအိမ်ထောင်ကြဖို့လုပ်လိုက်ရင်အဆင်မပြေလိုက်ရင်အိမ်အောင်ကြဖို့လုပ်လိုက်အဆင်မပြေလိုက်လေနောက်ဆုံးသူဝက်မမ်တကောင်သူမွေးလာအဲ့ဒီဝက်မတောင်မှတော့မွေးပြည့်တယ်ပြေးသွားဆိုတဲ့ခါကျတော့သူကအဆင်မပြေဘူးပေါ့နော်အဆင်မပြေတော့ဘာမှလည်းမလုပ်တော့ပဲနဲ့သူကအိမ်မှာပဲနေတယ်အမြဲတမ်းပြောတဲ့စကားတစ်ခုရှိတယ်မင်းအလုပ်လုပ်လေလို့သွားပြောရင်သူကလူတွေကိုပါပြောတယ်အမလီလောကကြီးမှာမိဘလှုပ်ရှားထိုင်စားတာတော့သမင်းမျိုးတော့မငတ်ဘူးလေဟိုဒါဟုတ်တယ်နော်အယံမှန်တာပဲနော်ငါတော့မှအဲ့လိုမစဉ်းစားမိဘူးဘာအဲ့လိုစဉ်းစားပြီးနေတော့ငါမတက်တာအဲ့တော့ဘာလို့မှမလုပ်ဘူးနော်အဲ့လိုနေတာအဲ့လိုနေနဲ့နော်ဒီနေ့ကျတော့ကျွန်တော်သူ့ကိုပြောတယ်နော်ဟေးမင်းကအေးစစ်သားတော့ကောင်းလိုက်တာဘာပြောအေးစစ်ဒါပေမဲ့ကျွန်တော်ကတာဝန်ရှိတယ်သူ့ကိုမဟုတ်ဘူးပေးရတယ်သူအင်ဂျီဝဖို့ကျွန်တော်ပေးရတယ်သူသမင်းစားဖို့ပေးရတယ်အမြဲတမ်းပေးနေရစိတ်ထဲမှာသိမ့်မပြောတော့ဒီကောင်ကအသက်ကြီးနေပြီအမှန်ငါ့ကိုလှုပ်ကြွရတော့မယ့်အချိန်ကြီးလောကမတားရဆိုသူလှုပ်ကြဒါပေမဲ့ငါကြီးပဲလှုပ်ကြွနေရစိတ်မပြောဒီနေ့ကျတော့သူကတငယ်ချင်းနေတဲ့သူကခါအိမ်ရှိမှကျွန်တော်မမြင်ဘူးကျွန်တော်လည်းအခန်းထဲထွက်လာသူတို့ဘာတွေပြောနေလဲပေါ့နော်သူကဘာပြောလဲဆိုတော့ဒီလိုအခုနားထောင်နေတဲ့တရားဟောချက်တွေထင်ပါတယ်ငါဖေတော့ဟောတာတရားမှမကောင်းဘူးလေသူကငါ့ကိုချီးပွားနေတာငါဖေဟောတာအယမ်းမိုက်တယ်လုံးဝမအိပ်ရဘူးလေအိုးသူအဲ့လိုပြောငါစိတ်ထဲမှာတော်တော်ပြော့သွားငါအသိသားပဲတယောက်ရှိတယ်ခုနပြောတာ999ယောက်ရှိအပတ်တိုင်းတရားဟောတယ်ဘယ်သူမှဆရာတရားဟောတာကောင်းလိုက်တာဘယ်သူမှမချီးမွမ်းငါမိမလည်းမချီးမွမ်းတခြားသားသမီးလည်းမချီးမွမ်းအပြစ်တောင်ပြောသေးတယ်ဒါပေမဲ့သူကဘာပြောလဲဦးငါဖေတရားဟောတာကောင်းလိုက်တာနင်တို့ဆရာတွေတဲ့ပိုကောင်းတယ်ဟုတ်သူပြောတာငါနားထောင်တော့အယံဝမ်းတာဟဲ့ကောင်လာခဲ့အောင်ဆိုသူလန့်သွားတယ်ပါလေနင့်ကိုမဟုတ်ဘူးပေးလို့ရောပတ်စံတသိန်းငါပေးတာမနှမျိုးဘူးပတ်စံတသိန်းပေးတာလေကျန်တဲ့လူတွေကဟဲ့ဒီအလုံးမရှိအကန့်မရှိဒီလူကြီးကိုဘာဖြစ်လို့ပတ်စံတသိန်းပေးတာလဲသူတို့ပြောတယ်ငါပြောတယ်အဲ့ဒီကောင်ငါ့ကိုချီးမွမ်းတယ်နော်အဲ့ဒါကြောင့်ဘုရားကိုချီးမွမ်းလို့ဆိုတာအကျိုးမဲ့မဖြစ်ဘူးစိတ်ပါလက်ပါချီးမွမ်းမှာဒီနေ့ဘုရားခင်ကငါဘဝရဲ့နံပါတ်1ဖြစ်တယ်လို့ကြားရရင်အဲ့ဒီဘုရားခင်ကနေလို့ကိုကောင်းကြီးပေးမှသိချင်ကောင်းကြီးပေးတာမှဒီလူပေးတာတသိန်းနဲ့ဘုရားခင်ပေးတော့သိန်းပေါင်းများစွာဖြစ်တယ်ဒါကြောင့်မလို့အင်တန်အောင်ဩစရာကောင်းတဲ့ဘုရားခင်ရဲ့နှုတ်ကပတ်တော်ဒီနေ့ကျွန်တော်တို့ဆင်ခြင်ဖို့ဖြစ်တယ်နော်ဆိုတော့ဒါအစပဲရှိသေးတယ်ဒါအရန်အားနာပါတယ်ဘာဖြစ်လဲဆိုတော့အဖိုးကတက်ကြည့်ပြီး83နှစ်ရှိပြီနောက်လဲကြာဟောနိုင်မှာမဟုတ်နော်အဲ့တော့ဟောနိုင်တုံးလေးဖော်ထားရအဲ့တော့ဒီနေ့ကနင်တို့အားလုံးကနိုင်ငံခြားကရောက်လာရတာဖြစ်တယ်နော်ဒီနိုင်ငံတို့နိုင်ငံလားတို့နိုင်ငံမဟုတ်ဘူးငါတို့ဒီနေရာမှာငါတို့ဘဝအဆုံးသတ်သွားမယ်လို့လည်းမပြောနိုင်ငါတို့တခြားနေရာကိုဆက်ပြီးထွက်ခွာရအောင်မှာသို့မဟုတ်ဒီမှာပဲအိမ်ထောင်ဒီပိုင်းကြာရင်ကြာမှာဒါမှမဟုတ်လေငါတို့တိုင်းပြည်ကိုပြန်ရအောင်ငါတို့တိုင်းပြည်အရန်တာရတယ်မဟုတ်လား
ငါတို့အတိုင်းပြည်မှာအရန်လှပတယ်မဟုတ်လားမြင့်ဆုံရဘူးလားလှမြင့်ဆုံလောက်လှတဲ့ချူကင်းပဲနေရာမှာမရှိဘူးအဖိုးကမြစ်စနာသွားတဲ့မှာလူတယောက်မှမရှိလဲမြင့်ဆုံသွားဒီတစ်ပတ်သွားတဲ့အခါမှာလမ်းမှာလက်နဲ့ကိုင်းပြီးပြောင်းဖြတ်သွားတဲ့အခါမှာမြင့်ဆုံမှာလူတယောက်မှမရှိဘူးဟိုပါလေရွှေကျင်တဲ့မိသားစုတွေနည်းနည်းပဲရှိတယ်နှမျိုးကိုကောင်းလိုက်တာနော်အဲ့တော့ဒီလိုနေရာကိုငါတို့လည်းတစ်နှစ်ပြန်သွားချင်တာပေါ့သို့တော်လည်းပဲငါတို့အသက်တောင်ငါတို့မသိဘူးဒီနေ့နှုတ်ကပတ်တော်ကပေါ်ပြတဲ့အရာတစ်ခုရှိတယ်ယောမဩဝါဒစာအခန်းကြီး7နဲ့7တပိုက်သေးပဲနော်အဲ့ဒါကငါတို့ဒီမလေးရှားမှာနေသမျှကာလပတ်လို့ယူထားပါကန်ထားပါဒါငါတို့ရဲ့မောထိုဖြစ်ဆိုရင်ဘယ်လောက်ကောင်းလဲနံပါတ်1ပါပြောလဲဆိုရင်မျော်လင့်လျက်ဝမ်းမြောက်ကြလို့နံပါတ်1နော်မျော်လင့်လျက်ဝမ်းမြောက်ကြလို့ဆင်းရဲဒုက္ခရောက်သောအခါပြီးခံလို့ဆုတောင်းပတ္ထနာပြုခြင်းအမှုကိုအမြဲပြုလို့ဘာဖြစ်လို့ယောမဩဝါဒစာမှာဒီအကြောင်းပါရတယ်ဆိုယောမမြို့ကြီးကဒုက္ခရောက်တာယောမမြို့ကြီးမှာအုပ်စုတဲ့ဘင်ကြီးအသုံးကိုမကြောက်အင်မနာမရက်စက်တဲ့ခရိယန်တွေကိုအမျိုးမျိုးသူကနှိမ့်ဆက်နော်အမျိုးမျိုးဒုက္ခပေးတယ်နော်ခါရဲဖမ်းပြီးတော့ညင်ပန်းတယ်နောက်ဆုံးကြတော့ဟိုဘာလဲတိရစ္ဆာန်တွေကြားထဲမှာသွားထည့်အဲ့တော့ယောမမြို့ကြီးကဒီလိုဒုက္ခများနေတဲ့အချိန်မှာနော်သူတို့ကတချို့ထွက်ပြေးရငါတို့ထွက်ပြေးသူလိုပဲထွက်ပြေးရဘယ်ကိုပြေးရလဲဆိုဟိုကိုရိန္သုမြို့ကိုထွက်ပြေးရအဲ့ဒီမှာယောမမြို့သူမြို့သားတွေကိုရိန္သုမြို့သူမြို့သားတွေအင်မတန်မှဆင်းရဲဒုက္ခရောက်တဲ့အချိန်ဒီအသင်းတော်ကိုဓမ္မလူရှင်ဘောလူကဩဝါဒစာပေးအားပေးတဲ့စကားဖြစ်တယ်နော်ဘလို့ပြောတယ်မျော်လင့်ရဝမ်းမြောက်ကြအောင်လီမျော်လင့်စရာရှိသေးလားဒီနေ့ငါတို့အရာအားလုံးကိုစွန့်တယ်ခုနဆရာမဆိုရင်တော့ဟိုကျွန်တော်တို့ဟိုပါလေကြရပြည်နယ်မှာနေရတဲ့လူတွေအိတ်မရှိတော့မိတော့ခံရတယ်ဗာမျော်လင့်စရာရှိသေးတယ်အိမ်တလုံးဆောက်တာအရန်ဖြစ်တယ်မဟုတ်လားအရန်ဖြစ်တယ်အိမ်တလုံးဆောက်တာဒါပေမဲ့အခုဒီအဲ့ဒီအိမ်အသစ်ကိုရဖို့ငါတို့ဘယ်လိုလုပ်လဲမျော်လင့်စရာမရှိဘူးသို့တော်လည်းပဲဖျားခင်မှာမျော်လင့်ဖို့တော့ရတယ်နော်အဲ့တော့မျော်လင့်ရဝမ်းမြောက်ကြတော့ဝမ်းမြောက်အခုချိန်မှာဝမ်းမြောက်တယ်ဆိုရင်သူများကယူတယ်လို့အောင်းနေမှာသို့တော်မဟုတ်ဘူးနှုတ်ကပတ်တော်ဘာပြောလဲမျော်လင့်ရဝမ်းမြောက်ကြအာမင်နော်အဲ့ဒါလေးကျွန်တော်အားပေးချင်တယ်ကျွန်တော်အဖွားတယောက်ရှိတယ်အဖွားနာမည်ကတော့အုပ်စိန်အဖွားကချိုးမောလှပတဲ့လူတော့ဟုတ်တယ်သူကငယ်တဲ့အချိန်မှာအသက်16နှစ်အရွယ်မှာမိဘမဲ့ဖြစ်တယ်16နှစ်အရွယ်မှာကွန်ဖက်ကျောင်းမှာကျောင်းနေတဲ့ပြန်လာရင်တော့16နှစ်ပဲရှိသေးတယ်အဲ့မှာစစ်တမ်းကြီးမှာဂျပန်ကိုဝေလာတော့မယ်ပြဿနာကြီးကျယ်ဖြစ်လာတယ်တက်ကြီးမငြိမ်မသက်ဖြစ်တဲ့အခါမှာအသင်းတော်ကကြည်ထားရတယ်သူဟာဒီလောက်လှပတဲ့မအောင်စိတ်နော်ဒီလိုဖြစ်တော့အန်ရညံ့ငါတို့ကြောက်လာဂျပန်တွေကရောက်လာရင်အကုန်လုံးကြိတ်တာပဲအဲ့ခါကျတော့မအောင်စိတ်ကိုကြိတ်သွားရင်ဒုက္ခအဲ့လိုမျိုးစိတ်ကူတော့ဘာလို့မအောင်စိတ်လာခဲ့နေအခု16နှစ်ဖြစ်နေပြီအပြိုလည်းဖြစ်နေပြီအဲ့တော့မြို့အိမ်တော်ချပေးမှဖြစ်နေမအောင်စိတ်ကမသိဘူးခုနတမ်းပဲရှိသေးတာအဲ့တော့ဘာဖြစ်လို့လဲအခုဖြစ်မကောင်းအိမ်ထောင်ပြုထားမှကောင်းတယ်မြို့ကာကွယ်မဲ့ယောက်ျားအကြီးကြီးတယ်အသင်းတော်ရဲ့စိတ်တရားအဲ့ဒါနဲ့သူကလည်းလက်ခံတယ်မသိဘူးတော့ငယ်သေးတာဘူးအဲ့တော့ရှားလိုက်တဲ့အခါမှာအသင်းတော်မှာအားကိုးရမယ့်လူကတစ်ယောက်ပဲရှိတယ်အသက်60လူပြိုကြီးတစ်ယောက်က60တစ်ယောက်က16နှစ်ဒါပေမဲ့အသင်းတော်ကစီမံပြီးတော့ဟိုလူပြိုကြီးကလည်းသူကလည်းဒီမိန်းကလေးဘာပဲဖြစ်ဖြစ်သူလည်းလူပြိုကြီးဆိုတော့ပါတော့ဒါတော့သူကလည်းချစ်တာပေါ့နော်တဲ့လုံးလည်းမမေးရဘူးပဲနဲ့တော့သူကလက်ခံလိုက်ကြအသင်းတော်အစီအမံပေးရ၄နှစ်ပေါင်းရ၄နှစ်ခရင်းနေအောင်မအောင်စိတ်ကအဲ့ဒီခရင်းနေအောင်လည်းရရောအသက်20ပြည့်သွားတဲ့အချိန်မှာအသက်60ပူရလက်သွားနော်မတက်နိုင်တော့တည်သွားတော့တည်လည်းတည်သွားရောအသက်20မှာမအောင်စိတ်တာဖြစ်တယ်ဘုရားမှဖြစ်သွားတယ်စိတ်မကောင်းစရာအဲ့ချိန်မှာလည်းခါရဲဟိုဂျပန်ကိုခါရဲအင်္ဂလိပ်ကပြန်တိုက်ထုတ်တဲ့အခါမှာအမျိုးမျိုး BDA ဆိုတဲ့အဖွဲ့လည်းပေါ်လာအဲ့ဒါတွေကပြဿနာဖြစ်တဲ့ရှောက်မွေယူစောထီဆိုတာလည်းပေါ်အမျိုးမျိုးဖြစ်တဲ့ခါကျတော့ဒုက္ခရောက်ပြီအဲ့တော့အန္တရာယ်ရှိတဲ့ပုတ်ဆိုးမှဒါနဲ့အသက်က20လှပချုံမိုးလိုက်တာကလေးမျိုးရှိတာဘယ်သူမှမသိဘူးကြည့်လိုက်ရင်ဟောအသက်20မိနစ်ဆိုဘယ်လောက်လှလဲနော်အဲ့ခါကျတော့အန္တရာယ်ရှိတဲ့အသင်းတော်အစိတ်ပူပြန်အဲ့ဒါလည်းသူ့ကိုခေါ်တယ်မအောင်စိတ်လာခင်မအောင်စိတ်သွားတယ်မင်းကိုပြောမယ်နော်လောကကြီးမှာလေဘယ်အရာမှမတည်မြဲဘူးငါတို့လည်းကောင်းတယ်ထင်လို့ပေးစားလိုက်တာပဲဒါပေမဲ့နေ့ယောက်ျားကအသက်မရှိဘူးတ
ပေလဲသွားပြီးနောက်တစ်ပင်ထူရအောင်အဲ့တော့မောင်စိတ်ကဘာပြောလဲရပါတယ်အသိတော်ရဲ့စေတနာလေးလက်ခံလို့ရမလားလက်ခံနောက်ထပ်လက်ထားလိုက်ဒါပေမဲ့အဲ့ဒီအသိတော်မှာလည်းအသက်60တယောက်ပဲလူမျိုးကြီးရှိတော့သူထပ်ပေးစားတယ်ဒုတိယအသက်60သူရပါအဲ့ဒီအသက်60သူကောင်းကောင်းမွန်ကျင်ရပါလေချစ်ရှာပါလေကလေးနှစ်ယောက်ရလေးနှစ်ကြာတဲ့အခါမှာသူလည်းအခုနောက်လိုက်သွားပေးတော့ဟာအသက်က24နှစ်ပဲရှိသေးတယ်အလှပဆုံးချင်းကလေးက4ယောက်မဟုတ်ဆုံးမှတစ်ထပ်ကွာစိတ်မကောင်းဘူးနော်အဲ့ဒီအချိန်မှာကလွတ်လာရတယ်ဒီခါလေးတိုက်ပွဲတွေဖြစ်ရောင်းဆုံးတပုံတွေဖြစ်တယ်ဟိုမှာလည်းစုဒီမှာလည်းစုကိုမြင်နေပါလေဟိုဒုက္ခရောက်တိုင်းကတိုက်ပြန်ကြောက်စရာကြီးအချိန်ကြီးအသိတော်ကစိတ်ပူတယ်စိတ်ပူတော့ခေါ်တယ်မအောင်စိတ်လာအောင်ပူလာတယ်မအောင်စိတ်လောကကြီးကကိုထင်တယ်လို့မဖြစ်ဘူးအဲ့တော့ငါတို့လည်းပဲကြိုးစားတာပဲအခုနော်တစ်ပင်တော့လဲသွားပြီဒါပေမဲ့တစ်ပင်ပြန်ထူမယ်မအောင်စိတ်ကလည်းမပါသွားပြီတစ်ပင်လဲတော့အတင်းတော်စေတနာကိုလက်ခံပါလေဒါပေမဲ့ဒီတစ်ခါ60မလုံးနဲ့အဲ့ဒီကြောက်60ပြူကြီးတွေကကြာမခံဘူးအဲ့လိုလားဒါဆိုစိတ်ချငါတို့လည်း60မပေးစားလို့ရှာတော့တင်းတော်ထဲမှာကုတ်ကကြာနေတဲ့အသက်30လူမျိုးကြီးရကဲအ30ပဲရှိတယ်ဘလို့လဲဆိုအေးဒါတော့မဆိုးဘူးသူကလည်းပဲနည်းနည်းနဲ့24နဲ့ဟိုကလည်း30သိမ့်မကွာဘူးနည်းနည်းပဲနေတယ်ဆိုဟိုကလည်းပဲကလေး4ယောက်အမေနှစ်ထပ်ကွာမဟုတ်ဆိုးမှချစ်ခင်နေတဲ့သူပေါင်းတဲ့ဒါပေမဲ့လည်းပဲ4နှစ်ကြာတဲ့အခါကလေး2ယောက်ထားရပြီးသူလည်းပေးသွားဟာမအောင်စိတ်နေကုသိုလ်ကဘယ်လိုကြီးလဲအခုယောက်ျား3ယောက်ရှိပြီပြည်ပြီကလေးကလည်းပုံမှန်2ယောက်4နှစ်ကြာသိတယ်ဒါကြောင့်လို့မအောင်စိတ်ရဲ့ဒါပေမဲ့အမရှိုးနဲ့အသိတော်နဲ့ပုံမှန်စေတနာထားတယ်အခု3ပင်တော့လဲပြီနောက်တစ်ပင်ထပ်ထူရအောင်မအောင်စိတ်တော်ပြီမတတ်နိုင်တော့ဘူးဘာဖြစ်လို့လဲအခုကျမယောက်ျားတွေအသက်ပြန်ကြီးကြ150အောင်ရှိတယောက်က60 30 150ရှိပြီကျမကအသက်20နဲ့30အောင်မပြည့်သေးဘူးကျမမယူတော့ဘူးအတင်းတော့ဘယ်တော့ပဲစေတနာထားသူလက်မခံနိုင်တော့နောက်ဆုံးကလေး6ယောက်နဲ့ဆိုင်ကမာသဘွားနဲ့သူကအသက်ရှင်လူတိုင်းကသူ့ကိုကြည့်ပြီးတော့မှပြင်ပန်းလိုက်တာသူကလည်းငါတို့ရဲ့ဖွားဖို့ပါအဲ့တော့သူငယ်တဲ့အခါမှာသူကတစ်ချင်းအမြဲတမ်းဆိုတယ်တပုတ်လောကမှာခက်ခဲချင်းကြုံတဲ့အခါသူဆိုတဲ့တစ်ချင်းကပါလဲဆိုရင်တော့လက်ဝါကားတိုင်းထိုင်ရတော့သူကအုံးစိတ်တပါးတိတာလို့ကြောက်လာတဲ့ချင်းကြောက်ဘူးလို့ဘာကဘာဒီချင်းတွေရှိတယ်ကားတိုင်းထိုင်ရတော့သူကယေရှုတပါးတာလို့တပည့်တော်တိုင်းထိုင်ရရှိရငါလည်းထားပါစေလို့နော်ဒီလိုဆိုတော့ဝါတုတာဖို့ထဲယေရှုကတော့ဝါလာပူလက်တည်တယ်အဲ့ဒါကိုသူကဆိုတာအမှန်တော့အဲ့ဒီချင်းကတကယ်တော့သေုပ်ဆရာကြီးဖြစ်တဲ့ရှက်ဖတ်ဆိုတဲ့သေုပ်ဆရာကြီးကရေးတာအဲ့ဒီချင်းသူကပါဆိုတရားဟောရဲ့အနေနဲ့သူကတချင်းဘုံနဲ့သူကရေးတယ်တော့ဒါပေမဲ့အဲ့ဒီပတ်မှာသူကရှင်ပေကျူအကြောင်းရေးလို့ရှင်ပေကျူအကြောင်းဟောမလို့ဒါပေမဲ့ရှင်ပေကျူတဲ့ဆိုင်တဲ့တချင်းမရှိလို့သူကအဲ့ဒါရေးလိုက်တာလက်ဝါကားနဲ့ထိုင်ရတော့သူကပေကျူတပါးကြီးလာလို့ဒါပေမဲ့လည်းအဲ့ဒီသူဆုံးသွားတဲ့နောက်တချင်းအဖွဲ့ရပြန်ပြေးလိုက်ပေကျူစားယေရှုခဲ့ဒါပေမဲ့မအောင်စိန်ကအဲ့ဒီချင်းကိုသူကဘယ်သူထည့်လဲသူနာပဲသူပြန်ထည့်ပြီးဆိုလက်ဝါကားနဲ့ထိုင်ရတော့သူကအုံးစိန်တပါးကြီးလာလို့အဲ့ဒါနဲ့ဆိုပြီးအားယူတာငါတို့ကမသိဘူးငါတို့ကဖွာအဲ့လိုဆိုတော့တို့ကလည်းအဲ့လိုဆိုတာပေါ့လေဝါကားနဲ့ထိုင်ရတော့သူကယေရှုတပါးလားအုံးစိတ်တပါးလားတော့ဘုရားကြောင့်မှသူကယေရှုတပါးလားငါတို့ကတွန်းကျင်တယ်မဟုတ်ဘူးလေဆိုတာမှားတယ်သူကဘာလို့မဟုတ်ဘူးနေရာချတဲ့နောက်ဆုံးသေုပ်ဆရာခေါ်ရှင်းပြရတယ်အုံးစိတ်နေကြည့်လို့နဲ့ညီးရငါတို့လာရန်ရှာကဲတော့သူကအဲ့ဒါတည်းပဲဒုက္ခဘလောက်ရောက်သူဒီချင်းကိုဆိုတာတရားတစ်ချင်းအခွန်အားဖြစ်တယ်ဒီနေ့ကိုယ်ဆိုတဲ့တခြင်းကိုခွန်အားယူပါတခြင်းဆိုပါဆိုဒီဘုရားကျောင်းမှာဆိုရမဟုတ်ဘူးတကယ်ကိုယ့်ရဲ့လုပ်ငန်းခွင်မှာဆိုပါအခက်ခဲကြုံနေဆိုပါသူကအဲ့တခြင်းနဲ့ဆိုတာအသက်95နှစ်ကြီးနေသွား95နှစ်ကြာကျွန်တော်တို့ဒီခါရတာသမီးတွေရတဲ့အထိအပွားကောင်းချီးပေးတယ်အပွားလောကကြီးမှာယောက်ျား3ယောက်ယူဘူးခဲ့တာယောက်ျားတွေအကြောင်းနဲ့ကောင်းကောင်းသိတယ်အိမ်ထောင်အကြောင်းနဲ့ကောင်းကောင်းသိတယ်တာသမီးတွေ6ယောက်ကိုပြုစုတော့မြေပေါင်းမြောက်များစွာနဲ့အသက်ရှင်ပါ95နှစ်အထိသူဆိုတဲ့တခြင်းအပုတ်ပဲ
တော့ဘာလဲဆိုရင်လက်ဝါးကားတိုင်းထိုင်းရတော့သူကအုံးစိတ်တစ်ပါးတင်းတာလို့တော့တပည့်တော်တိုင်းထိုင်းရရှိရငါလည်းထမ်းပါစေတော့အခက်အခဲကြုံတဲ့အခါဒီတခြင်းဆိုပြီးဖြတ်တော့ကျွန်တော်တို့အသက်တာမှာဒီနေ့ကိုဆိုတဲ့တခြင်းကငါရဲ့တခြင်းပဲ this is my story နော်တခြင်းရှိရနော် this is my song နော်ဒီဟာငါရဲ့တခြင်းငါရဲ့ပုံပဲဒါကြောင့်လို့နော်မြို့နေရဲ့ဝမ်းမြောက်ကြဖို့ဖြစ်တယ်ဘာလို့အခက်ခဲကြုံအုံးစိတ်တော်မှဒီလိုကြော်ဖြတ်သွားတယ်မိန်းမတယောက်ပဲနော်ခုနှစ်တန်းမရှိတဲ့အမျိုးသမီးတယောက်ပဲယောက်ျား၃ယောက်ယူခဲ့ပြီးတဲ့မိန်းမတယောက်ပဲတို့တော်လည်းပဲသူ့မှာဝန်တော့ဘလောက်များများလက်ဝါးကားတိုင်းခံရတဲ့သူကယေရှုတပါးတည်းတာတော့ကျွန်တော်တို့လည်းပဲတပည့်တော်ထမ်းရမယ်ဒါကြောင့်မျော်လင့်ရဲ့ဝမ်းမြောက်ဖို့ဖြစ်တယ်အသက်တာမှာမျော်လင့်စရာမရှိတော့ဘူးလို့မအောင်မိပဲနဲ့အသက်တာမှာမျော်လင့်စရာရှိတယ်အဲ့ဒီမျော်လင့်ခြင်းကသခင်ယေရှုမှာရှိတယ်နော်ဒုတိယတစ်ပတ်ကတော့ပါတယ်ဆင်းရဲဒုက္ခရောက်တော့အခါပြီးခံရတော့ပြီးခံရမှာဆင်းရဲဒုက္ခရောက်တဲ့အခါမှာငါတို့ကညီးတွားတယ်သူများကအဖြစ်တင်တယ်ငါဒုက္ခရောက်တာနင့်ကြောင့်မပြောပါဘူးငါတို့ပြီးခံလိုက်ပါအခါလေးသူများကိုဖတ်သွားအဲ့ဒီကောင်ကြောင့်အဖိုးဆိုရင်သူများကိုတိတ်ပြီးတော့မှအာမခံပေးတာဝဒနာပါအဲ့ဒါလည်းခဏခဏဒုက္ခရောက်အဲ့တော့ဒုက္ခရောက်တဲ့အခါမှာပြီးခံရတယ်အခုလည်းအမှန်မရှိဘူးဒီဝလာခါဒီမှာသူများစာချုပ်တယ်ဘုရားကျောင်းတဲ့ကျောင်းက6ချင်းနေတဲ့သူပစ္စာသိန်း1000ပဲရှိတယ်ပြည့်လိုက်တဲ့အခါသိန်း6000လောက်ကုန်တယ်အဲ့ဒါနဲ့လာခေါ်ပြီးတော့အဲ့ဒီ contract ရောက်သပြော contract ရောက်ကိုတည်တယ်နော်စာအုပ်တွေပါလေဖတ်ဖူးတယ်ဟောဆရာကဒီစာအုပ်တွေလည်းရေးတယ်တင်းဆရာဖြစ်တယ်ဆိုယုံကြည်ပြီးတော့မှအဲ့ဒါကြီးဆောက်ပေးလိုက်တာအကျွေးကနေထိုင်4500လောက်ဖြစ်တယ်အဲ့ဒါကတ္တိတိနဲ့အာမခံလို့ပြုတယ်လက်မထိုးလိုက်တာအရသာရှိတယ်ဒါပေမဲ့ဟိုလူကမဆနိုင်ဘူးထွက်ပြေးတဲ့ခါကျတော့ကိုယ်ကဒီမှာပြရခတ်ကျွန်တော်မိမအမြဲဆူတယ်ဒါပေမဲ့လည်းအပြစ်တင်စရာမရှိဘူးဆင်းရဲဒုက္ခကရောက်ကိုရောက်မှာတော့နီးမျိုးမျိုးနဲ့ရောက်တာပဲရောက်ရင်လည်းဘာဖြစ်တယ်ပြီးခံရခါတော့ကနော်လူတယောက်အရာဆင်းရဲလို့ဘာမှဝတ်စရာမရှိဘူးဘာပဲဝတ်ရလဲဆိုရင်ဟိုဘာလဲသိမပြောရလေးကိုပါပြီးတော့မှရှောက်သွားရတယ်နေကူတယ်မှာနော်အဲ့လိုသွားရင်းနဲ့ဘီဒင်ဆရာတယောက်တွေ့တော့သူကဘီဒင်မေးတယ်ဟဲ့ဘီဒင်ဆရာငါ့ကိုတွေ့စမ်းငါတော်တော်ဆင်းရဲနေအဲ့ဒါငါဘယ်တော့ချမ်းသာမလဲတွေ့ပေးစမ်းဘီဒင်ဆရာတွေ့သူကိုတွေ့တော့တော်တော်ကြာပြီးမှသူ့ပြောတယ်မင်းကိုပြောရမှအရန်အားနာနေဟာလေမင်းသားတဲ့ဆင်းရဲအောင်လေအဝလီဘီဒင်ဆရာရဲ့ဝတ်စရာမရှိလို့နော်ဒီငါပြောရတော့ပတ်ထားရတဲ့ကောင်ဘယ်လိုလုပ်ဒါတဲ့ဆင်းရဲမလဲငါ့ကိုပတ်စံမပေးနိုင်တယ်ဆိုတော့မင်းကောက်တက်ပြောမဟုတ်ဘူးကမင်းကိုတွေ့ကြည့်တာဒီလိုပဲအဖြစ်ထွက်တယ်ကွာဘာစိတ်ဆိုးတော့အတော့မကြရပြီလေပြန်လာစိတ်ဆိုးတဲ့အဲ့ငါပြောရကြည့်ပါတော့နေဘူးလားပြန်အဲ့ဒီချိန်မှာအဲ့ဒီလမ်းဘေးကမှာနွားတကောင်ဖြစ်အဲ့နွားတကောင်ကအိုးတော့မျက်လည်းမရှာစားနိုင်ဘူးတော့အားမရှိဘူးသူရှိမှဖြတ်လာတဲ့လူကမပြောရပတ်ထားတယ်စိတ်သေးကြီးဘာမပြောကြပြောလဲအားကိုထုတ်ပြီးအဲ့ဒီမပြောရကိုလှမ်းဆွဲလို့စားတယ်ခုနကတော့လာတဲ့လူကမပြောရရှိသေးတယ်နွားနဲ့တွေ့မှသူဟာရစားတော့ဘာလို့ကချက်ချင်းချုံမှုတဲ့ဆေးရောပုံရစိတ်ထဲမှာအမလီဘီဒင်စီအမှန်လိုက်တာအတက်ကမှဒုရှိကနည်းနည်းလေးပဲအဲ့ဒါလေးတစ်ခါလေးပါသွားဒါပေမဲ့အဲ့လိုပါတဲ့ခါတို့ဘာလို့ကိုပဲပြီးခံနော်ဒီနေ့ငါတို့မှရှိတဲ့ဂုဏ်သေးရှိဒီကနေ့ငါတို့ဂုဏ်သေးလေးပဲရှိတဲ့ဥစ္စာကိုပါငါတို့တိတ်ခါလေးပဲရှိတာကိုပါငါတို့မှရှိတဲ့အားအိမ်လေးနဲ့ပါဘာမှမရှိတော့ပါဘူးတုံညက်ဖြစ်ပါစေဒီကငါတို့ကခရိယာဖြစ်တယ်ခရိယာဖြစ်တဲ့အခါမှာသူများကိုအပြစ်တင်ဖို့ခရိယာဖြစ်တဲ့အခါမှာသူတစ်ပါးကိုငါတို့ကတော့လက်ညှိုးထိုးဖို့မဟုတ်ဘာလို့ရမလဲဒီကအဲ့ဒါတိတ်တော့မကောင်းဘူးလို့အောင်တယ်သို့တော့နှုတ်ပတ်တော်ကဒီခံမှာပြောဒီခံဒီခါလေးငါတို့က complain လုပ်တယ်မဟုတ်ဘူးကွာဒီဘိုးတော်ကြီးရောက်ပဲသူကြောင့်ပဲငါတို့အနာဂတ်ကြီးပျောက်သွားတာတော့ဒီကောင်ကြီးနော်မြန်ခါလဲဟွာဖြစ်ကောင်းတာအဲ့ဒါလို့တေးအောင်ဆရာတချို့တော့မှဒီလိုဆူတောင်းတယ်ဒါပေမဲ့ကျမ်းစာတို့ကပြောတယ်ဒီခံပါဒီခံဒီနေ့ကတို့ဘုရားသွားရှိခိုးနော်ရင်တင်းတော့လည်းဆူတောင်းတာဘုရားတခင်ကြည်လည်းရောက်ပါဦးလေဟိုတို့ပါအခုဘုရားကပြန်ကြည့်ပါဦးဒီဥစ္စာကဖန်အောင်ပါရဲ့လားဒါတော့လူတွေအနာဂတ်ပြောင်းနေတဲ့လူတွေကထွက်ပြေးနေတာလူတွေကိုတလက်တော့နေဆက်ညှဉ်းပန်းတာဘုရားကဒီတိုင်းကြည့်နေတယ်ဆိုတော့ဘုရားကဟုတ်သေးရဲ့လားဟော
သူဆူတောင်းတာကနားထောင်ရတော့အပြေကိုထွက်လာသူကလည်းစိတ်မချမ်းသာဘူးဟေးမြတ်ဘာလို့ကဘာလို့ငါဆူတောင်းတာပြင်ထွက်ငါမူကျိုးပြမှာဆိုကြောက်စရာကြီးအဲ့တော့ငါတို့ကဘာပြောလဲပြီးခံရမယ်နော်အဲ့တော့စကားတစ်ခုရှိရဲ့လူကဘာတော့ဘာပြောလဲအဆိုးအဖြစ်အရှုံးအကောင်းအဖြစ်အဆိုးအရန်ကောင်းတဲ့ဟာဖြစ်ငါတို့ကခရိယန်ဖြစ်တယ်လေငါတို့ကတာမန်လူမဟုတ်ဘူးအထူးသဖြင့်အာရမဆာလူငယ်တွေကတာမန်လူမဟုတ်ဝိညာဉ်ရေးမှာလည်းအစင်းမြင့်လို့လည်းကြီးလိုက်ရုပ်ကလေးကအလန်းလေးတော့အစင်းကလေးတွေဒါပေမဲ့ကိုယ့်ရဲ့အကျင့်ဒီကမလှဘူးဆိုရင်မကောင်းခရိယန်ဖြစ်ဖို့ကြီးလိုက်တဲ့ဟာငါတို့ကိုကျမ်းစာကပြောသင်တို့ဒီဤလောကကြီးဘာဖြစ်လဲသာနောက်တစ်ခါဘာဖြစ်နေလဲအလင်းဘလောက်ကောင်းလဲဒီပေါင်မဲနေတဲ့လောကကြီးထဲကိုသင်တို့ကိုရောက်လာတော့တခါတော့ဆရာမတယောက်ရှိတယ်သူသွားတာကပြည့်ရတဲ့နေရာတိတ်ခက်တာပဲတိတ်ခက်တာသူကနီးတွားလို့ဆရာကိုပြောတယ်ဆရာရဲ့ကျမဒီသူများနဲ့သူများကျမ်းစာကြောင့်ကျမကျမ်းစာရဲ့သူများနဲ့ဆိုအစဉ်ပြေတဲ့နေရာမှာသွားရတယ်ကျမဆိုအရန်ခက်ခဲတဲ့နေရာတကယ်နှာစားလို့ရှိတယ်တကယ်ကိုခရစ်တော်လက်မှာသွားလို့ရအရန်ခက်တဲ့အဝိညာဉ်တလုံးရဖို့သီလအောင်လုပ်ရတဲ့အရန်ပြင်မှန်းတာပဲသူဆရာပါပြောတယ်နေကအလင်းတွေအလင်းဆိုတာအပေါင်းထဲမှာရှိမှတန်ဖို့ရှိတာအလင်းကအလင်းထဲမှာရှိလို့ပါထူးပါလေအခုတို့ကိုဘုရားခင်ကပို့တယ်နင်တို့ကို special ပို့တယ်နင်တို့အလင်းဖြစ်ရဒီနိုင်ငံမှာနင်တို့ကစားဖြစ်ရမယ်အရာတွေဒါကြောင့်မလို့အခက်ခဲကြုံတဲ့အခါမှာဘာလို့ရမလဲပြီးခံနော်အကောင်းအဖြစ်အဆိုးကိုနိုင်ရမှာအင်တာခက်ခဲတဲ့ပါရမီဖြစ်တယ်ဒါပေမဲ့အဲ့ဒါလုံးနိုင်ငါတို့ကဝိနည်းရမှာ next level ရောက်သွားပြီဖြစ်တယ်နော်ကြားဘူးတယ်မဟုတ်လား next level ရောက်တယ်ဥစ္စာမလွယ်ဘူးနော်အရာကောင်းတဲ့အရာ professional ပဲတော့ဝိညာဉ်ရမှာအဲ့တော့ဒီနေ့ကျွန်တော်တို့ခံယူကြည့်ဆောင်နံပါတ်1ညှော်လေးလေဝမ်းကြောက်ကြတော့ဆင်းရဲဒုက္ခရောက်တော့ခါပြီးခါတော့ပဋ္ဌာနာသုတောင်းပဋ္ဌာနာပြုခြင်းကိုအမြဲပြုလို့လောကကြီးမှာလေအဲ့ဒါလည်းခက်တာမရှိဘူးနော်ကျွန်တော်ကသုတောင်းဘုရားအမှန်တမ်းအားနေကြသုတောင်းပါသုတောင်းပဋ္ဌာနာပြုခြင်းအမြဲပြုပါဒီခါလေးကြတို့ရသုတောင်းရင်မရဘူးလို့အောင်မိတာရှိတယ်အချင်းတွေကိုကြည့်တော့သုတောင်းလို့မရနိုင်ဘူးတချင်းတစ်ပုဒ်ကလည်းရှိသေးတယ်သုတောင်းနေုံများနဲ့အဖြစ်မရနိုင်ဘူးအဲ့လိုမျိုးပြောတဲ့ဟာလည်းရှိတယ်ဒါရမဟုတ်ကျမ်းစာကပြောတယ်ဘာဖြစ်ဖြစ်သုတောင်းပဋ္ဌာနာပြုခြင်းအမှုကိုအမြဲပြုရမယ်အမြဲပြုပါလူတယောက်ရှိတယ်သူဆရာသူလည်းဟဲ့ကောင်တန်ရသူလည်းမင်းဒီနေ့ကိုဘယ်ခါသုတောင်းလဲသုံးခါဆရာကြီးဟာတကယ်တော့လည်းသုံးခါတော့သုတောင်းတယ်နော်ဘယ်ချိန်မှသုတောင်းတယ်မနေ့တစ်ခါနေ့ဒီတစ်ခါညတစ်ခါသမီးစားတစ်ခါသုတောင်းတယ်သူဆရာပဲလေလမ်းပါအဲ့လိုမျိုးပြောတော့ဒီကနေ့ဖျားပြုကျွန်တော်တို့ပြောရနော်ကျွန်တော်တို့သုတောင်းတာလေအရန်ကြီးကြည့်ရရဖြစ်တယ်လောကကြီးမှာသုတောင်းလို့ပြောင်းလဲသွားတာလေအများကြီးရှိနော်ဒါမှမဟုတ်ကျွန်တော်ကသုတောင်းပေးပါနော်သုတောင်းကိုယ်တည်းနဲ့သုတောင်းပေးပါသူတို့ဘာလို့လဲဆုတောင်းတယ်ဒီခါလေးကျရင်ဒီနေ့ပြောတယ်အဆုတောင်းပေးလို့ငါအတွက်အဲ့ဒါသူ့ကိုကူညီတာပဲသူ့ရဲ့ဝန်ထုတ်ကိုကူညီတာပဲအဖိုးကတက်တင်ခံခြင်းတဲ့အရာတစ်ခုရှိတယ်အဖိုးကအိမ်မရှိအရာကိုအိမ်လုံးခြင်းနဲ့ခဲတာဖြစ်တယ်ဒါပေမဲ့ဒီခါမှဆုမတောင်းအိမ်အတွက်ဒီခါမှဆုမတောင်းသူများတွေကအမျိုးမျိုးပြောအိုးငါအိမ်အတွက်ဆုတောင်းတော့ကြလောဘကြီးရကြဘူးလားအဲ့ဒါလိုနဲ့အလုပ်ပဲလုပ်လို့မှဆုမတောင်းခဲ့အဲ့တော့ရန်ကုန်မြို့မှာအိမ်ထောင်ကြပြီးနောက်ပိုင်းအိမ်အလုံး40ခါနေအိမ်အလုံးနဲ့အိမ်ကြီးရောက်နေသူများမောင်းချတာလည်းခံဘူးတဲ့သူများလိမ့်တာလည်းခံဘူးတဲ့အဲ့တော့အိမ်နဲ့ပတ်သက်ရင်တော်တော်လေးကိုပြင်ပါဒီနေ့ကျတော့ဗာလဲအိမ်တိတိလေးတစ်လုံးကိုတော့ရသွားတာပေါ့နော်အိမ်ကတော်တော်မကောင်းနော်အိမ်တိတိဆိုင်ရှာအိမ်ဆိုတော့လေဒီတိုင်းပေါ့သူများတွေလည်းစားရဆိုဆင်းရဲရမယ်လို့ပြောလာမသိပါဘူးဆင်းရဲရတာပဲအရာတာရှိဆိုတော့ဒါတို့ကပြည့်စုံတဲ့လူတန်းစားပေါ့နော်အဲ့လိုမျိုးနဲ့ကိုယ်ယူတာပေါ့ကိုယ်စားပြီးတာဒါပေမဲ့တကယ်တည်းကဘုရားကြီးအချမ်းစီအဲ့လိုငါတို့ဆုတောင်းဘုရားကြီးပေးမယ်လို့ပြောတယ်လေမတောင်းဘူးလေမတောင်းဘူးနဲ့ဒီနေ့ကျတော့ဘီရှော့တယောက်ကအိမ်ကိုလာဆရာဆိုအိမ်လာလားဟုတ်တယ်လာဘွက်လည်းဆိုခေါင်းကြီးဝင်တိုင်တော့တာကနေနေလို့ခေါင်းကြီးဝင်တိုင်ဟာခေါင်းကြီးအာလူထွက်သွားပလဲလာတော့ဝိယုံနဲ့အရန်စိတ်ဆိုးတာဟေးဘလို့လောက်တယ်ခင်ဗျာအိမ်ချောက်တာဘလို့ညုံလဲဘာဖြစ်လို့လဲဒီမှာရောကြိုက်သွားပြီကွာ
မဟုတ်ဘူးငါတို့အိမ်ကနှိမ့်ချခြင်းနဲ့ဝင်ရတာကိုနှိမ့်ချပြီးမှဝင်ရတာအမှန်တော့ကိုအတုံးမကြတာအိမ်ကိုနေနေလေးသွားဆောက်လာတော့ပြားထိတာပေါ့သူကဟဲ့ကောင်မင်းကမားတယ်မင်းစီငါနှိမ့်ချတော့လည်းဝင်ရအောင်မင်းဖျားလာအဲ့လိုတော့မဟုတ်ပါဘူးကွာလာစားမှာဆိုတော့စိတ်အရန်ဆိုးလို့မှသစ္စာနဲ့တောင်းထုတ်တယ်ရော့တယ်ယူတယ်ဘာဖြစ်လဲငါဆူတောင်းလို့လေဟိုဆူတောင်းငါပေးရမှာမဟုတ်ဘူးလေမင်းကငါပေးပြီးမှဆူတောင်းမှာသူပြောတယ်ဖျားဒီဆရာကတော်မကောင်းဘူးဟာသူဆူတောင်းတာသူပစ္စာနဲ့တောင်းထားတော့ငါလည်းငါထောင်ရတော်မကောင်းဘူးသူကလည်းအေးဆုံးကြည့်နေတယ်ဘုရားခင်သူကတော့တင်းဆရာဖြစ်တယ်သူကစာရေးဆရာဖြစ်တယ်သူကသူများကိုနော်ပေါ်ပြတဲ့တိခံနေတဲ့သူဖြစ်ဘုရားခင်သူကအသုံးပြုတယ်သူဘာဖြစ်လို့ဒီလိုအိမ်ဆောင်ရထားတာလို့သူကအသုံးမကြောက်ဘူးသူမတောင်းကျွန်တော်တောင်းပေးတယ်ဘုရားခင်သူ့ကိုအိမ်ပေးပါဩသူစတောင်းတာငါ့ဆူနေတယ်လို့ပဲစိတ်ကမပြောတစ်ခါတော့တောင်းကျွန်တော်ခံတယ်ပြန်သွားတော့ဘယ်တော့မှမလာတော့တက်ပြီးရှော်ရုပ်ဆုံးသွားနော်ကျွန်တော်စိတ်ထဲမှာအိုးဒီကောင်လည်းနေထိုင်နေတော့ဘာဖြစ်လို့လဲစိတ်ထဲကထားပြီးဆူတောင်းခိုင်းတယ်ဘယ်ဟုတ်လဲသူကောင်းဘူးကွာနည်းနည်းလေးကြာတော့ဦးညွတ်ပြန်ဆိုတဲ့ပုဂ္ဂိုလ်ကသမိုင်းတင်တော့တင်းတယ်သူကလည်းညစီခွာစာအုပ်တွေသူကသဘောကျသူကလာတော့အဲ့ဒီတကားပဲတိုက်ကြရောဒုံအသက်ကြီးပြီပြလက်လန်တော့တော့မူอ่ะပြီးတော့မှထားလိုက်တော့ဆရာအင်္ဂါဘယ်လိုဆောက်တာလဲဘယ်လိုဆောက်မလဲအိမ်ကဒီလိုပဲဘို့ကိုလေးရှိရမဟုတ်ဘူးလေဆရာဆူတောင်းနေမတောင်းပါဘူးဘုရားခင်ကကြိုက်ချင်မှကြိုက်ပါအဲ့လိုသွားပြောတယ်မကောင်းတဲ့တွေးဘက်ကတွေးလာတော့ကြံတော့ဒီများအိုးဒီဆရာကအင်ကြီးအိမ်ကိုအဲ့လိုမျိုးအမျိုးမျိုးရှောက်တွေးပါမှမဆူတောင်းသူကပြန်သွားဆူတောင်းတယ်ဘယ်လိုလဲကျွန်တော်အိမ်ရဖို့ဆူတောင်းကျွန်တော်တလုံးမှမတောင်းဘူးသူပဲတောင်းပေးတာသူတောင်းပေးနေတာဟိုကဘီရှော့လည်းတောင်းတယ်ဘီရှော့ဆိုပတ်စံပေးတော့တောင်းတယ်သူလည်းတောင်းတယ်အညာအော်စရာကောင်းတဲ့အရာကဘာလို့ဆိုကျွန်တော်ဆူတောင်းပေးတာ3နှစ်ကြာတဲ့အထိလက်ဆန်းလာတဲ့သူကဖုန်းဆက်တယ်ဆရာခင်ဗျာအိမ်ရလားဘာလို့ရတော့ဆရာအိမ်ဆောက်ပြီလားဘာလို့အိမ်ဆောက်ဒါပေမဲ့3နှစ်ပြည့်တဲ့ခါမှာကျွန်တော်မမျှော်လင့်တဲ့လက်ကိုပါလဲဟိုလော့ဒေါင်းချတာဒီပါယောဂလေကိုဗစ်အဲ့ဒီကိုဗစ်ရောက်တဲ့အချိန်မှာလူတွေအလုပ်မရှိကြဘူးလာပြီးတော့ကျွန်တော်ဝိုင်းပြီးတော့အလုပ်ပေးပါတယ်အလုပ်ပေးစရာမရှိဘူးအတင်းသားတွေသူတို့လည်းအရန်ချက်ခဲဖြစ်တော့ဒါဆိုရင်ဆရာလည်းကျွန်တော်တို့အိမ်နဲ့ပြင်ပေးမယ်လေပြင်လေပြင်တယ်သူတို့ဝိုင်းပြီးပြင်လိုက်တာဒီအိမ်နဲ့အိမ်ရ3ထပ်ရှိဖြစ်သွားတယ်ပြင်နေမှာတော့သူတို့လည်းစားဖို့တောက်ဖို့မရှိတော့သူတို့လည်းပြင်ရင်းနဲ့အလုခတောင်းတာပေါ့နော်သူ့ပြင်းနဲ့လက်လွန်သွားတယ်အားအခုဒီလိုအိမ်3ထပ်တယ်မတောင်းအဲ့နဲ့ဖုန်းဆက်တယ်ရောဆရာခင်ဗျာအိမ်ရပြီလားဟာအော်ဟောလားအိမ်ရပြီအဲ့ဒါလေကျွန်တော်ဖြေတော့သူကကျေးဇူးတင်နေဖျားဖြစ်တယ်ဘာဖြစ်လို့အဲ့လိုပြောလို့ငါပို့လိုက်ပြီနောက်တစ်ပတ်နေတော့ကိုပြတဲ့သူသေးသွားအဲ့ဒီပုံကိုဆုံးသွားဆုံးလဲဆုံးသူတနည်းကျွန်တော်ဖိတ်တယ်သူရဲ့အောင်းမိကိုကျေးဇူးပြုလာပါဆရာကိုအရန်ချစ်တယ်သူပြတာခါနဲ့ငါလည်းသွားတရားဟောခါတိုင်းလိုပဲပို့ဖို့ဘာတရားဟောတော့အိုးလောကကြီးမှာနော်ကျွန်တော်တို့ကခဏနေရတာမကြခင်ကြိုက်ကောင်းကင်နိုင်ငံမှာကြုံတွေ့ရမယ်ဘာညာပြောသူကမရှိဘူးသူကတန်းထောင်အောင်တော့ဆရာတဲ့ကျမတက်တည်ခါရရှိဘာလဲဆိုဆရာအင်္ဂါပြန်လာတဲ့နေ့ကစပြီးကျမအဖေကညတန်းဆရာအိမ်ရောက်ဆူတောင်းပေးတယ်ဟဲ့ဟုတ်လားစိတ်တော်မကောင်းဘယ်လောက်ဆူတောင်းလဲရက်ပေါင်း1000ကြာပြီအဲ့ဒီ1000ကြာတဲ့အချိန်မှာဆရာအိမ်ရလာတယ်ကျမအဖေကအဲ့ဝန်တာထားတော့မိသားစုဆူတောင်းပေးတယ်ကြာဆရာအိမ်ရတဲ့ကြားတော့မှသူစိတ်လျှော့သွားတာအဲ့မှာပြေးသွားတာအော်ငါအိမ်ရလေးသူပြေးမှာမဟုတ်ဘူးဒါပေမဲ့သူအိမ်ရလာဒါပေမဲ့အဲ့ဒါကကျွန်တော်နှလုံးသားကိုကြည့်ခဲ့အိုးသူများကိုဆူတောင်းပေးတဲ့အရာတင်တာကတန်ဖိုးကြည့်တယ်တော့လက်ဆောင်ကြည့်ကြည့်ပဲဆရာကြီးကဆူတောင်းပေးဒီခါကြီးငါတို့ဆူတောင်းပေးပါလို့ပြောတယ်တော့ကိုယ်ကမတောင်းနိုင်ရင်သူများတောင်းပေးဒါပေမဲ့လည်းအဲ့ဒါအကျိုးရှိတယ်ဆူတောင်းခြင်းအမြဲပြုပါတော့နောက်ဆုံးမှာတော့ကျွန်တော်အင်တာမန်နာမည်ကြီးတဲ့တရားဟောဆရာတယောက်ကြောင့်တက်သိခံခြင်းဒီတရားဟောဆရာကဒီမူကြီးနော်
အင်တာနက်မကြည့်တဲ့ဒီဆရာကြီးကသူကဆူတောင်းတဲ့နေရာမှာဘယ်လောက်တောင်းတာကြည့်အဲ့ဒီအပြင်မှာဒီဆရာကြီးကတကယ်ပဲတော့မိဘမဲ့ကြီးဟာတွေလည်းလုံနိုင်တဲ့သူဖြစ်တယ်အလုံးနဲ့ရလုံတာတော့ကဘာပေါ်မှာသူ့လောက်ဘူးမှမလုံနိုင်သူပထမဦးဆုံးကလေးလေးတယောက်သွားမွေးစားအဲ့ကလေးလေးတယောက်သွားမွေးစားတဲ့အခါမှာဒီကလေးလေးကကားရဲတော့သူ့စီကိုရောက်တာအဆင်ပြေသူပြလာတကယ်ကြပါဗျမင်းကကလေးလေးတယောက်ပဲမွေးစားတယ်ကလေးလေးအများကြီးရှိသေးတယ်မင်းကအဲ့လိုလုပ်တာပဲတရားမလဲသူချက်ချင်းတည်းရပါလမ်းပေါ်မှာလေလို့ညမိဘမဲ့ကလေးတွေငါပြုစုဖို့ပြုစုခြင်းဒါနဲ့သူပတ်စံနဲ့ကြပဲရှိချက်ချင်းပဲသူကဖျားခင်နဲ့သူစကားပြောတယ်အခန်းထဲဝင်တကားပိတ်လို့မှဒူးထောက်ပတ်စံနဲ့ကြမတော်လာတော့ခြာထားလိုက်ဘယ်လိုဆူတောင်းလဲဒီလားဖျားခင်ကျွန်တော်မှရှိတာအားလုံးချလိုက်ပြီဖျားခင်ရှိတာအားလုံးချလိုက်အတူတူဆူတောင်းပြီးတော့မှအမှုတော်ဆောင်မယ်ကလေးတွေကိုပြုစုမယ်ဘယ်တော့လူပါပါသူကရှိတာနဲ့ကြာဒါပေမဲ့သူအကုန်ပဲကျွန်တော်ရှိအကုန်ချလိုက်ပြီဘုရားကြီးလည်းရှိတာအကုန်ချလိုက်ဒီခါတော့ဘုရားကြီးခါရချလိုက်တော့အဲ့ဒီဟာကိုဒီကေဘုရားကြီးအဲ့မှာ20ပြီးတယ်200ပြီးတယ်1000ပြီးတယ်ဟာမိဘမဲ့ကြီးဟာလို့အောင်မြင်တယ်နော်အရာအခုတည်းထိတော့သူ့ရဲ့မိဘမဲ့ကြီးဟာရှိသေးတယ်အင်္ဂလန်နိုင်ငံမှာဘုရားကြီးအတော်ကြီးဘယ်အနေစားလဲလက်ကျနော်အင်မတန်မှအောက်ဟောစရာကောင်းတယ်ဘုရားကြီးနော်ကျွန်တော်ပြောပြမကြခင်မှာမြကြီးနာကိုသွားဆုတောင်းခြင်းအလုပ်ဆိုတာကိုပြောတဲ့အခါမှာတချို့ကဒါဆုပဲတောင်းနေမရဘူးလို့အောင်မဟုတ်ဘူးတကယ်ဆုတောင်းတဲ့လူတွေကောင်းခြင်းမင်္ဂလာအမှတ်ရှိတယ်ဒါကြောင့်ဆုတောင်းပထနာပြုခြင်းအလုပ်ကအမြင့်တော့အလုပ်မရှိဘူးလားဆုတောင်းနော်ပတ်စံမရှိဘူးလားဆုတောင်းဤသားမရှိဘူးလားအဲ့ဒါကြတော့မသိရဘူးဆုတောင်းရတယ်တော့ကျွန်တော်ပြောပြမယ်ပြီးခဲ့တဲ့နှစ်ပတ်ကမြကြီးနာကိုကျွန်တော်သွားမြကြီးနာမြို့မှာအင်တာနက်ထူးဆန်းတဲ့ကျန်းစာတင်ဝယ်တစ်ခုလုပ်တယ်ကျွန်တော်ဖက်ကျွန်တော်သွားကြည့်ရခမ်းမအကြီးကြီးပဲသူများရဲ့ဒီခေတ်ကြီးမှာလာပါမယ်ဆိုလူ2000လောက်လာအောင်ဦးစရာအဲ့ဒီတရားအဲ့မှာကျန်းစာတင်ပြန်လာကျွန်တော်ဟိုတယ်တလုံးမှာသွားထိုင်ဟိုတယ်ကြီးရတယ်3ထပ်အဲ့ဟိုတယ်ကြီးကြည့်ပြီးတော့ဟိုတယ်ကလည်း happy တဲ့အေးပြောရမယ်ထင်တယ်ဟိုတယ်ကြီးဆလာပါဟိုတယ်အိမ်မကြည့်ဘူးဒါပေမဲ့အဲ့ဟိုတယ်3ထပ်ခန်း26ခန်းပါတယ်အဲ့တော့အဲ့ခေါင်းပါရပြည့်စုံကျွန်တော်ပြောဒီဘက်တော့ခန်းမှနေပါလေအေးကိုကြက်တဲ့ခန်းမျိုးလို့မရဒီဘက်တော့ခန်းမှနေပါဘာဖြစ်လဲဒီအခန်းမှာအမြဲတမ်းသူက research လုပ်တယ်ဘယ်သူမှမငါ့တဲ့ဓမ္မဆရာတွေလိုက်အလကားတဲရတဲ့အခါစီစဉ်တဲ့လူတွေတိတ်တော်တယ်အလကားရတဲ့ဟိုတယ်ဒီတလုံးပဲရှိတယ်ဒီချာတမျိုးလုံးကဓမ္မဆရာတွေအလကားရတဲ့ဟိုတယ်ဒီဟိုတယ်ပဲဒါကြောင့်သူကအဲ့ကိုပို့လာစတာပူမှာရှိတယ်ဒါလည်းပဲတော်တော်လောကကြီးမှာတော့ကျွန်တော်လည်းအများကြီးရှောက်သွားဘူးလေပါဓမ္မဆရာဖြစ်လို့ဓမ္မဆရာဖြစ်တဲ့အတွက်ကြောင့်အလကားတဲရတဲ့ဟိုတယ်တလုံးမှမရှိဘူးနော်ဒါပေမဲ့အဲ့ဒီဟိုတယ်အလကားတဲရဆိုတော့ကောင်းပါလေဒါပေမဲ့ည7 နာရီရောက်တော့ပြဿနာတဲ့အဲ့မှာအဲ့တုန်း7 နာရီမှာတကားလာခေါက်တကားလာခေါက်လို့ကြည့်လိုက်တော့တမျိုးတော့လည်းမီးပြတ်တော့မှောက်တူးနဲ့ကိုခါခါပဲလေးတယ်ဒီတော့ကဘယ်သူလဲအဲ့ဒီအပေါ်ကလည်းချောင်းကြည့်ပေါ်လည်းကောင်းကောင်းမမြင်အောင်အဲ့ဒါဘယ်သူလဲဆိုအနောက်ကအမျိုးသမီးရဲ့ကကျမပဲတဲ့ကျမပဲဆိုဘယ်လားကျမလဲပေါ့နော်ကျမဆိုသူကဘာပြောလို့ကျမပဲတဲ့အထဲဝင်လာလို့ရမလားတဲ့လူခေါက်ဒါလည်းတယောက်တည်းနော်အခန်းထဲဝင်လာတော့မယ်ဝင်လာတဲ့အတန်နဲ့ကြားရတာနဲ့မိမအစ်စ်အတန်ပဲဒါပေမဲ့မဝင်နေလည်းပြောလို့မရရတယ်အားနာလည်းကဲဝင်ပါဆိုတော့ဝင်လာတဲ့အမျိုးသမီးကြောင့်ကောင်းမဝတ်ထားတော့အဲ့ညအချိန်မှာခါရဲမှာဟိုညအဲ့ရဝတ်တယ်တကယ်ပွဲနေပွဲထိုင်ပုံစံမျိုးနဲ့ရောက်လာအရန်ကောင်းကြီးသွားတော့နော်ဒါရလူလားပေါ့နော်ဒါတကားပဲပြောဝင်လာချင်းဘာတော့ငါအိမ်မက်ကတိပေါ်မှာတော့ထိုင်နေရောဒါလည်းကျွန်တော်ဘုရားပါလေခွေးချီပေါ်မှာထိုင်ရတာပေါ့ဒါနဲ့သူကထိုင်လို့မအားရပါရသူကအဲကွန်မစစ်စစ်တဲ့တို့ဒီဒုက္ခပဲဒီမိမကြီးကဒါနဲ့ဒီဘုဒ္ဓလဲဆိုတာမြေကြီးလေးတဲ့အော်တော့မြေကြီးဆိုတာဘုရားမြေကြီးကမြေကြီးအော်မြေကြီးကအဲ့တော့မြေကြီးလို့ဘာကိစ္စရှိလဲတို့လည်းကွာကူလည်းပဲကြောက်တာဘောနော်
ဒီမောင်ဒီအခန်းထဲမှာသူနဲ့တယောက်ထဲနေတော့ဘလို့လည်းမသိဘူးလေတယောက်လည်းသိတာမဟုတ်ဘူးသူလည်းငါလည်းသူ့မသိဘူးသူလည်းတော့သိတာမသိဘူးတော့သူအကျော်မကောင်းကြမကောင်းနေဖြစ်ပုံမဖြစ်ဘူးအဲ့ဒါသူမေရီဘာကိစ္စရှိလဲပြောရကြောက်လည်းကြောက်သူကဘာမပြောညာပြောတယ်လုံကြီးကိုကောက်တာဒီမှာကြည့်တယ်မဟုတ်ဘူးလို့မလုပ်နဲ့ဘောနော်မလုပ်ပါနဲ့သူကဘာမပြောညာပြောတယ်သူ့လုံကြီးကိုသူ့လုံတာမလုပ်ပါနဲ့ဟိုကလည်းအသက်အရန်ကြီးသွားတယ်အဲ့ဒီသူပြောမလုပ်ပါနဲ့ကမဟုတ်ဘူးလေပြချင်လို့လေမပြနဲ့ပြချင်လို့ပါပြောလို့လည်းမရဘူးဘုပေါင်းကြည့်အောင်တာလို့အဲ့တော့ငါလည်းပဲမကြည့်လည်းမရဒီမှာကြည့်တယ်ဆိုတော့ကြည့်လိုက်ရောဒူကောင်းလည်းတော့မေးကြည့်လောကကြီးမှာလေကိုဒူကောင်းကိုပြန်ကြည့်ဘယ်သူဒူကောင်းမဲလဲဆရာမ Grace ဒူကောင်းမမဲဘူးသူလည်းဒူကောင်းမမဲဘူးနော်ဒါပေမဲ့အဲ့ဒီမိမဒူကောင်းလည်းတော့မေးကြည့်ကွာအညာအော်ပါအဲ့ဒီဒူကောင်းကိုကြည့်ရတယ်ကြည့်မနေတဲ့ကြိုက်ကြည့်တယ်ဟာကြိုက်ကြည့်ဆိုတော့ဘယ်လိုကြိုက်ရမလဲဆိုတော့လက်ပေါ်လာပြီးတော့ကြိုက်ကြည့်တော့အဲ့ဒီဒူကောင်းတစ်ခုလုံးကချီမွားပြီးတော့အနာဖြစ်လို့မှဒုက္ခတွေဖြစ်ပါလေဘုဒ္ဓနာတွေဖြစ်အဲ့ဒီကျတော့နေလို့လားဘယ်လိုဖြစ်တာလဲအဲ့ဒါပြချင်လို့ဟောအဲ့ဒါပြပါလားအဲ့ဒါပဲပြပါလိမ့်အဲ့ဒီလိုမျိုးကြည့်ရတာသူကဘာပြောလဲဆိုတော့အဲ့ဒီဒုက္ခတွေဒီလိုဖြစ်သွားတာဘာဖြစ်လို့လဲသိလားမသိဘူးလေမသိဘူးဒီဒုက္ခတွေလိုဖြစ်တာကျမဆူတောင်းလို့ဖြစ်တာဒုထောက်ဟောဘယ်မှာဒုထောက်ထားတာလို့ဒီနေရာမှာဒုထောက်တာအခုအဲ့ဒီနေရာမှာဒုထောက်တာဟောအဲ့တော့ကဒီနေရာမှာဟိုတယ်ရှိရမြေကြီးရဲ့မြက်တယ်ရှိဒီနေရာတက်ကိုလာတော့ဒုထောက်မနေ့6နိုင်နဲ့နေ့7နိုင်ချီဆူတောင်းတာအစာရှောင်းလို့ဒီမှာဒုထောက်တာမရမချင်းဆူတောင်းတာဘုရားခင်ကျမဟာအယောက်ျားခေယာကြီးမှာသွားအမှုထားတော့သူ့ကိုလှုပ်ကြွေးတဲ့လူမရှိဘူးဒီမှာကလေးလေးယောက်ရှိတယ်အိမ်အောင်ကြတာနှစ်ပေါင်း30နဲ့3နှစ်ပဲယောက်ျားနဲ့နေဘူးလားတဲ့ကြာကမနေရဘူးဆက်ကမားတယ်လို့နေရတယ်ကလေးလေးတယောက်မွေးလာတော့ယောက်ျားကိုကြောင်းကြယောက်ျားပြန်လာတော့မှကလေးလေးကိုချီတလားလောက်နေပြန်သွားနောက်ကလေးတယောက်ထားရကြအဲ့တော့ကလေးလာလို့တယ်လို့ဖြစ်နေတာလေလေးကြောက်ကလေးလေးယောက်အဲ့ဒီကလေးလေးယောက်တော့တကယ်ဖြစ်တယ်ဘလို့အော်စေပါအဲ့ဒီမိမဘာလုပ်ကြလဲဘာလုပ်ကြအိမ်ထောင်ကြတဲ့အိမ်တော်ရှင်ကခြံလေးတစ်ခုပဲရှိတယ်ခြံတော်ကဟိုအဲ့တော့မှဆိုတော့အလကားခြံကြီးပါပဲပေ40ပေ60ခြံဘာမှမရှိတဲ့အဲ့ဒီမှာလာဒူးထောက်လို့ဖျားကြီးကျမဟိုတယ်တလုံးပေးစမ်းမှာလူတိုင်းကမေရီယူနေပြီးအယူထောင်ပို့လိုက်မနေ့ဆက်နိုင်ချီနေ့တိုင်းဆွတောင်းတာခါနဲ့သူသားသမီးညာထမင်းစားရတော့သားသမီးကဆက်နိုင်ထုံးကအမေကပြန်ကရှာကျွေးတယ်စားတော့မှအသက်ရှင်သားသမီးလည်းစားရှောင်ပဲအဲ့ဒါလိုနေရတာတဲ့6လပြည့်တဲ့အချိန်မှာဒူကောင်အားလုံးပုတ်ဒူကောင်တွေပုတ်ဒူထောက်တယ်ကြောက်ဒူကောင်ကကြည်အနာရဖြစ်တော့လူတွေပြောနေအယူဝထားတဲ့ဆူတောင်းတဲ့အလုံးလုံးကရတာကိစ္စမရှိဘူးငါဖခင်ကနားရှိတယ်ဗျာငါတောင်းပဲဆူတောင်းတာတော့ထန်ကလာထန်တောင်းတယ်ဒူကောင်ရဲ့အနာဖြစ်တော့ကိုယ်ဝဲခုတည်းဒီအနာမပြောက်ဘူးအဲ့ဒီအနာကြည်မွတဲ့အချိန်ဒူကောင်ကြည်သွားတဲ့ဆူတောင်းတော့ထန်ကလာရှင်းလာပြည့်တဲ့နေ့မှာတကယ်ပဲဖခင်ကအအောင်ဝယ်မှုရပြသူ့ကိုပစံ600သိန်း600နဲ့စာပြီးဆောင်းလိုက်တာအခုအင်တာမှာကြီးတဲ့ကိုတည်ရတယ်ငကိုရဖျားခင်ကျမအခုဒီဆူတောင်းတဲ့နေရာအမှုတော်ဆောင်နေတိုင်းအိယာမနေရဖြစ်တယ်အလကားထားတယ်အဲ့ဒါနဲ့ကျွန်တော်လည်းအချောင်လေးညသွားလို့မပေးရဒီမှာလေးညပစံကြားမှမပေးရဘူးနေ့တိုင်းသမင်းကျွေးတယ်ဟင်းကျွေးတယ်သူကသူ့ဘုံကိုပြန်တက်တည်ပြလာတော့အော်စရာတော့ကောင်းတယ်ပစံရှိရမှုစင်ကမှတဲ့ကလေးလေးအဲ့ဒီကလေးအငယ်အကြီးဆုံးကသူဆိုတော့ဆရာဝန်ဖြစ်တာပေါ့နော်အငယ်တယောက်ကတော့နိုင်ငံခြားမှာနောက်တယောက်ကတော့အမှုတော်ဆောင်ဖြစ်ပြီးတော့နောက်ဆုံးတယောက်ကအဲ့ဟိုတယ်ရဲ့မန်နေဂျာဖြစ်တာနောက်တော့ဒီတာအတင်းတော်ကြားဘူးမှာနော်အဲ့ဒီမှာဟိုစားဒီလိုဒါစားတဲ့ထိုးရဥစားပါခေါ်တယ်အဲ့ဒီမျိုးခေါ်ပါဘောနော်အဲ့ဒီမျိုးလို့ဟာတကယ်တက်တယ်ဖြစ်တာနော်အဲ့တော့သူကောင်းကိုချီးတဲ့အခါဖျားခင်အညာကောင်းတဲ့သူဒီမို့ဆုံးမလှုပ်ရှားဖို့ဟောတဲ့တလုံးပြီးတယ်အဲ့ဒါတကယ်ပဲတဲ့ဒါကြောင့်ကျွန်မတက်တဲ့ခါနေကိုတဲ့ဆူတောင်းတဲ့ဒီမှာလာတဲ့နော်အမှုတော်ဆောင်ဟန်တယ်ညနော်တရားဟောဆရာပတ်စံမယူလို့ပြုမယ်ဟိုကောင်းလိုက်တာနော်
ကဘာပေါ်မှာတော့အမှုတော်ဆောင်တွေအလကားတရားရဟုတ်တယ်အဲ့ဒီဟုတ်တယ်ပဲရှိတယ်အဲ့ဒါနဲ့ကျွန်တော်တို့ကကြည့်လာအဖိုးကဟုတ်တယ်မလို့ချင်ဘူးလားလို့ချင်ဘူးဘာဖြစ်လို့လဲငါအဲ့လိုသူတော်ကိုမခံဘူးမခံနိုင်ဘူးဒါပေမဲ့ဘုရားရှင်ဘလောက်ကောင်းမြတ်လဲနော်ဒီသူတော်ထောက်တဲ့ဥစ္စာကိုလေ6 လအတွင်းမှာအဖြစ်များတဲ့သူစိတ်မပြတ်ဘူးသူများတို့ရဲ့ Mary Unity သူရဲ့လက်ခပတ်ကိုလည်းငါဖမ်းပြီးတော့မှအယူထောင်ပို့ချင်တာဒါပေမဲ့သူကမရဘူးဆက်ပြီးတောင်းတဲ့အခါ8 လပြည့်တဲ့နေ့မှာသူ့ကိုဘုရားခင်ကပြီးဆူတောင်းတာအရာကြီးကြီးတယ်ဒီနေ့ငါတို့ကမလေးရှားနိုင်ငံမှာရောက်ဆူတောင်းရမယ်နော်ဒီလိုလုပ်เสียတဲ့ချက်ဘာမှမရှိဆူတောင်းတယ်အဲ့ဆူတောင်းတဲ့အခါဘုရားခင်ကကယ်ပေးတဲ့ဘုရားခင်ဖြစ်တယ်မိမိရဲ့သားတော်ရင်းကိုပေးရင်မနှမျောဘူးတဲ့နော်ဒီနေ့ဆရာမဂရစ်ကိုဘုရားခင်ကသူ့သားတော်မနှမျောဂရစ်နဲ့လဲလိုက်တာနော်ဂရစ်ကဘာဖြစ်တယ်နော်ကြည့်လိုက်တော့တာမန်တာသမီးလေးတယောက်ပဲမြေမုံနဲ့ဖာစင်ထားတာဂရစ်ဆိုဒါပေမဲ့အဲ့ဒီဂရစ်ကိုဒီဘလောက်တန်ဖို့ထားသူ့ရဲ့သားတော်ရင်းနဲ့တောင်လဲတာအဲ့တော့သားတော်ရင်းနဲ့တောင်လဲလို့ဆိုရင်ဒါတဲ့တန်ဖို့ရှိတာမရှိတော့ဘူးနော်အဲ့တော့ကြံတဲ့အရာကိုမပေးပဲမနေဘူးတဲ့ဒါကြောင့်ငါတို့မလေးရှားမှာရှိတဲ့အခါမှာနံပါတ်1ညိုလင်းနဲ့ဝမ်းမြောက်တယ်ငါတို့တက်တော်ဘုရားခင်ပြင်ဆင်ထားတဲ့အရာရှိတယ် the God who provide နော်ဘုရားခင်ကပြင်ဆင်ပေးတဲ့ဘုရားခင်ဖြစ်နံပါတ်2ကျွန်တော်တို့ကအမြဲတမ်းပဲပြီးခံရနော်ပြီးခံရနော်နံပါတ်3သုတောင်းပဋ္ဌနာပြုခြင်းအမှုအမြဲပြုပါအတက်တာမှာအောင်မြင်တဲ့တာသမီးတွေဖြစ်ရအတက်တာမှာတော့ကိုယုံနဲ့ထိုက်တန်တဲ့နေရာကိုဘုရားနေရာမှာဖြစ်တယ်နော်ဒါကြောင့်မလို့ Hadamas နော်မရှိတဲ့လူတွေအရောက်စီတိုင်းပေါ်မှာဘုရားခင်ချီးမြှောက်ခြင်းနော်တာယာရဲ့မြင့်ငါကိုပို့ဆောင်ပါစိတ်လန်းတဲ့နေရာတာ၍မြင့်ရာကုန်မြင့်ပေါ်မှာနေပါငါတို့ကဒီနေရာမှာရောက်လာတာငါတို့အားလုံးဒီယောသများဖြစ်ကြတယ်ထွက်လာတဲ့ခံမှာတော့အကြောင်းမျိုးမျိုးနဲ့ငါတို့ဒီများရောင်းဆိုင်လေရောင်းဆိုင်ပါနော်ငါတို့ကိုမနာလို့လည်းဖြစ်တယ်ငါတို့အားလုံးကယောသဖြစ်တယ်ယောသကအခုပြရောက်တဲ့ခံမှာသူဘာဖြစ်သွားလဲဘာဖြစ်တာလဲယောသကလေဘာဖြစ်တာဘယ်ရင်ခံဖြစ်တာလဲဒီလိုယောသကြောင့်ကြားဘူးလားငါတို့မအားငါပါဘာဖြစ်တာလဲသူကဘာဖြစ်တာယောသကဘယ်ရင်ခံဖြစ်တာလဲပြီးတော့ဘာဖြစ်တယ်လဲသူကမိမရတယ်မဟုတ်လားသူမိမကလည်းဘူးလဲမအောင်စင်ကဟုတ်ဘူးနော်မေရီယာမဟုတ်ဘူးဘာလဲသူကလည်းအာသနာတော့အင်တာမလှပပြီးပညာတတ်တဲ့သူတွေရဖြစ်တယ်တော့အဲ့တော့ငါတို့အားလုံးဟာဒီနေ့ကနိုင်ငံခြားမှာရောက်လာတယ်တို့အားလုံးဟာယောသဖြစ်တယ်ဘုရားသခင်ကောင်းကြီးကယောသနဲ့အတူရှိတယ်ယောသကြောင့်အားလုံးဟာကောင်းကြီးဖြစ်ပြီးဤသူဒီမှာရှိတဲ့ဟာဒမတ်ဒါသမီးအားလုံးဟာလည်းပဲခင်ဘုရားကိုတော့နံပါတ်1နေရာမှာထားပြီးဘုရားသခင်ငါတို့အသက်တာအတွက်အရေးပါဆုံးဖြစ်တဲ့ဆိုတဲ့ဂတိစကားချီးမွမ်းစကားတည်တဲ့လူရောက်စီတဲ့ဖြစ်ပါစေလို့ဆုတောင်းပေးပါပဲ